อ่ะพี่น้องช่วยยาดีสุดละพรีเมียร์ลีกมาโหเต้นมีหลังตลบไปพี่นี่ยาดีจะคูปไปปะเลยโหยังไม่เปลี่ยวไล่ที่กางท่อไม่เปลี่ยวไล่เนี่ยแต่ยังกูจะเรียนจะทำเราจะได้ยาดีไปปะเลยที่เราจะเรียนได้ก็ได้ไล่ลงในเมื่อส่วนเนาะจะนอนด้วยจะยาเชนเวลสิกับวิโดมเวกงจับไปเลยไหมแต่แม่ที่นี่มาเราที่ยาดีมาจีมาส่งพี่น้องช่วยพี่หลานไปไหมพี่มาลาดีเลยพี่น้องช่วยงากูจังกูไอ้เจ้าเล่ไอ้ยี่เราวิโดเต้นเสร็จไปจะมาเลยအပြောင်းရွှေ့ရတဲ့ရောက်တိုင်းကစားသမားကြီးတွေနဲ့ကလပ်တင်းကြီးတွေကစိတ်ဝင်စားစရာအပြောင်းရွှေ့တွေကိုလုပ်တတ်ကြပါတယ်။ဒါကြောင့်မလို့အများနဲ့မျက်ချင်မပြတ်စောင့်ကြည့်နေရပြီးတော့ rumor တိုင်းကိုလိုက်ကြည့်ရင်တော့အဲ့ဒီကောင်အယူလို့ပဲပြောချင်ပါတယ်။ဒီလိုအပြောင်းရွှေ့တဲ့နေနဲ့ပတ်သက်လာရင်နာမည်အကြီးဆုံးကတော့ Ronaldo ပဲဖြစ်ပြီးတော့2012ခရက်ကအခုချိန်ထိအပြောင်းရွှေ့တိုင်းမှာသတင်းထွက်လေးရှိပါတယ်။ဒီတစ်ခါမှာတော့အချစ်ဦးကြီးမန်ယူစီကနေရတာနဲ့ထွက်ဖို့အထောက်ပြနေတယ်ဆိုတဲ့သတင်းပါပဲ။ဒါကလည်းစိတ်ချရတဲ့သတင်းရင်းမြစ်တွေကအတိအပြုထားသလိုအခုချိန်ထိမန်ယူရဲ့ရာသီကြိုလေးချင်ရွေးတွေမှာမပူပေါင်းသေးပါဘူး။Ronaldo နဲ့လက်ရှိသတင်းအကြီးဆုံးက Atletico Madrid ဖြစ်နေပြီးတော့ဒီမတိုင်ခင်က PSG ကိုကမ်းလှမ်းခဲ့ပေမဲ့ PSG ကိုယ်တိုင်ကပယ်ချခဲ့တယ်လို့သိရပါတယ်။ Lewandowski ထွက်ခွာသွားတဲ့ Bayern ဘက်ကလည်း Ronaldo ကကစားသမားကောင်းမှာ Bayern အတွက်တော့မလိုပါဘူးဆိုတာမျိုးဖြေခဲ့တာကြောင့် Atletico ဘက်ကိုလှည့်လာရတာလည်းဖြစ်ပါတယ်။တကယ်လို့ဒီဟာဒီစိတ်ကြီးမန်ယူမှာဆက်နေရင် Europa League ကိုဆင်းကန်ရတော့မှာဖြစ်ပြီးတော့စိတ်ကြီးတကယ်ပဲအသင်းကိုရောက်မလဲဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်။နောက်ထပ်ကလည်းမန်ဘူးပါပဲဒီသင်းဟာဒီကြောင်ကိုတောက်တက်ကတ်တလို့ကိုလိုက်နေတာဖြစ်ပြီးတော့အပြောင်းရွှေ့အကြောင်းကလည်းသဘောဥထက်ကိုပို့ပြီးရှုပ်ပါတယ်စိတ်ချရပါတယ်ဆိုတော့ Fabrizio တို့ Gerard Romano တို့ကိုတိုင်းနေညာတစ်မျိုးစီပြောနေကြပြီးတော့အခုလက်ရှိအရဆိုရင်တော့ Man U နဲ့ Barca ကသဘောတူပေမဲ့ဒီကြောင်ကတော့ Europa League မှာကစားချင်မှုလို့သိရပါတယ် Man U ဟာဆိုရင်ဒီကြောင်ကိုပေါင်85သန်းနဲ့သဘောတူညီမှုရခဲ့ပေမဲ့ကစားသမားဘက်ကတော့ Barca ရဲ့အကျွေးတွေကိုအကြောင်းပြပြီးတော့ Europa League မှာကစားရဖို့များလုံးနေတာလားမပြောတတ်ပါဘူးနောက်တစ်ခါတော့ကင်ပါပေပဲဖြစ်ပါတယ်။ရေနံလောင်းတဲ့အသင်းကနေဒီကစားသမားထွက်မယ်ဆိုရင်ချက်စီကလိုချင်တယ်လို့သိရပြီးတော့ရူဒီကခရစ်စတန်ဆန်တို့ကိုဆုံးရှုံးထားလို့နောက်တန်းကိုအင်အားဖြည့်တင်းကျင်နေတာပါ။လက်ရှိတော့ကိုလီဘာလီကိုခေါ်ယူပြီးဖြစ်တဲ့ချက်စီဟာကင်ပန်ပေအတွက်တန်း40နဲ့ကမ်းလှမ်းထားသေးတယ်လို့လည်းသိရပါတယ်။နောက်ဆုံးတစ်ခုကတော့တိုင်းလေးစမန်ပဲဖြစ်ပါတယ်။လက်စတာကနေအသင်းကြီးစီပြောင်းမယ်ဆိုတဲ့ဒီကစားသမားဟာအာအီးလိုအသင်းနဲ့ချိတ်ဆက်ခံနေရတာပဲဖြစ်ပါတယ်။မိုနာကိုကနေ32တန်းအထိပေးပြီးတော့ဝယ်ထားရတဲ့မြေခွေးတွေကတော့အနည်းဆုံးတန်း80လောက်မှဒီကစားသမားကိုလက်လွတ်မဲ့ဂိမ်းမှရှိပါတယ်။ဒီကစားသမားကိုလိုက်နေတဲ့အချိန်မှာမန်ယူလည်းပါတယ်လို့သိရပြီးတော့အာအီးကတော့ထိတ်ဆုံးကနေဦးဆောင်နေတာပါဆိုတော့အစားတုံးကတော့လေဝန်တို့ဒိုင်ပါလာတို့ရှိနေတဲ့ပြင်မယ်ဆရာသမားတွေကအသင်းပြောင်းသွားတဲ့တေချာသလောက်ရှိပြီမလို့ဒီထဲမှာမပါဝင်လာတော့တာလည်းဖြစ်ပါတယ်ဆိုတော့ဒီထဲမှာလည်းဘသူကတော့မွေးကျင်တဲ့ခွေပြပုံတို့လို့ရွှေပင်နာတော့ရွှေချင်းဖြစ်တို့စသည်စသည်ဖြင့်ဖြစ်လာနိုင်မလဲဆိုတာကတော့ comments မှာလေ့ကင်သွားကြပါအောင်ခင်ဗျာမန်ယူပွဲလေးတော့လွမ်းမိတယ်လို့ရှိတာဒီကောင်ကနိုင်မဲနေတော့အဆရတာအဆင်မပြေပါဘူးဒါပါပဲမန်ယူပွဲပြီးရင်တော့ရနိုင်တဲ့လောက်ဆော့ဆော့ဖြုတ်ပေးပါမယ်ကျေးဇူးတင်ပါတယ်ခင်ဗျာ